လူအုပ်ကိုကားနဲ့ဝင်တိုက်မှုဖြစ်ပွားခဲ့တဲ့တိုချိုမြို့ကနမ်မတော်လမ်းမအနီးရင်ကျောထိန်းသိမ်းရေးကိုတာဝန်ယူထားတဲ့ရင်းထိန်းရဲ့တအူတက်တီသွားတဲ့ဖြစ်စဉ်ကိုတိုချိုရဲတွေကစုံစမ်းနေပါတယ်။ဇန်နဝါရီလတရက်မနေ့အစောပိုင်းကတိုချိုမြို့ရှိဟာရာဂျူဂူရပ်ကွက်ထဲကတာကီရှိတာ လမ်မပေါ်မှာအသက်26နှစ်အရွယ်မျိုးသားတအူးကလူအုပ်ကိုကားနဲ့ဝင်တိုက်ခဲ့မှုကြောင့်လူကိုးဦးတန်ရာရရှိခဲ့ပါတယ်။အခင်းဖြစ်ပြီးနောက်တနေ့မှာအသက်36နှစ်အရွယ်ရင်ထင်းရဲ့တအူးဟာရာဂျူဂူရဲစခန်းရဲ့မြေအောက်ခံအတွင်တိတ်ဆုံးနေတယ်လို့တိုချိုရဲတပ်ဖွဲ့ကထုတ်ပြန်ပါတယ်။ရဲတပ်ဖွဲ့ရဲ့ပြောခွင့်ရှိသူအဆိုအရတိတ်ဆုံးသူအရာရှိရဲ့ဦးခေါင်းမှာတွေးထွက်နေပြီးသူ့ရဲ့
Jo Tang the Yu Tawan Yutadu Pibi, Dua, Aloma, and now Shet, Taikan, Kenny Adal, Tamatimi, Lagonga, Sadazal, Yitaka, Dal Sovare.